အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ Mr. Up-to-date Channel လေးမှာကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြောဆိုမယ့်အကြောင်းအရာလေးမစခင်ကျွန်တော်ရဲ့ Channel လေးကို Subscribe လုပ်ဖို့မေ့ကြပါနဲ့ဒါဆိုရင်ကျွန်တော်ဆက်လိုက်သင့်ပြီလို့ထင်ပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီနေ့ဒီဗီဒီယိုမှာပြောဆိုမယ့်အကြောင်းအရာလေးကတော့ကျွန်တော်ဘာကြောင့် Blackmagic Pocket 6K ကင်မရာကို 4K ထပ်ပူကြိုက်ကြအောင်ပြောဆိုမှာဖြစ်ပါတယ်ကျွန်တော် Blackmagic Pocket 6K ရဲ့လုပ်ပုံကံပုံတွေ editing လုပ်နည်းတွေသူ့ရဲ့ video performance တွေနဲ့တည်တဲ့အကြောင်းအရာလေးတွေကိုပြောပြပေးမှာဖြစ်ပါတယ်မိတ်ဆွေဒီကင်မရာကိုမဝယ်ခင်တည်တဲ့အကြောင်းအရာလေးတွေလည်းပါပါတယ်ဒါပေမဲ့ကျွန်တော်ဒီဗီဒီယိုလေးကိုလွယ်လွယ်ကူကူနဲ့နားလည်လွယ်အောင်ကျွန်တော်တို့ Blackmagic Pocket 6K နဲ့ 4K ကွာခြားထားတဲ့ဟာလေးတွေကိုအဓိကအာရုံစိုက်သွားမှာပါဘာလို့လဲဆိုတော့ 6K ကင်မရာရဲ့ပုံစံက 4K ကင်မရာနဲ့တော်တော်တူတဲ့အတွက်ကျွန်တော်သေချာ detail ဆန်တဲ့အရာလေးတွေကိုပါပြောဆိုသွားမှာဖြစ်ပါတယ်။ Bottom layout တွေ display function, manual audio quality, USB Type C ports ပြီးတော့ dynamic quality ရဖို့အတွက် ISO ဘယ်လောက်ထားသင့်လဲဆိုတာကိုလည်းပြပြသွားမှာဖြစ်ပါတယ်။သူရဲ့ range IR calc filter နဲ့ detail အများစုကိုလည်းသေချာရှင်းပြသွားမှာဖြစ်ပါတယ်။ Blackmagic Pocket 6K ကတကယ်တမ်းဆိုရင် pocket ကင်မရာမဟုတ်ပါဘူး။ဒါပေမဲ့တော်တော် mic တဲ့ cinema ကင်မရာလုံးဖြစ်ပါတယ်။ပြီးတော့ကြတော့လေတော်တော်ဈေးကြီးပြီး high performance ကောင်းတဲ့ camera လုံးဖြစ်ပါတယ်။ Channel 6K camera နဲ့နှိုင်းယှဉ်လို့မရပါဘူး။ဒါပေမဲ့ကျွန်တော်အမြင်အရ film making အတွက် camera လိုချင် 4K version ကိုမဝယ်ပဲ 6K version ပဲကျွန်တော်တောင်းဝင်ပါပါ။ကျွန်တော်ရေကပြောဦးသလိုပဲဒီ pocket cinema camera တွေကလူတိုင်းသုံးဖို့အတွက်တော့မဟုတ်ပါဘူး။ပြီးတော့ hybrid camera မျိုးစားတွေကပိုပြီးအဆင်ပြေကောင်းမွန်မှုတွေကိုပေးနိုင်ပါတယ်။ Ease of use, battery life, stabilization, great color profile စသဖြင့်သွားလျက်ယူစားနိုင်တဲ့အခြေအနေတွေကိုပေးဆောင်နိုင်ပါတယ်။ဒါပေမဲ့သူတို့က downsides တွေအများပြားလည်းရှိပါတယ်အရင်ကပြောဖို့တလို့ပဲမိတ်ဆွေရဲ့ image quality ကို color grade လုပ်ဖို့အချိန်ရှိတယ်ဆိုရင်ကျွန်တော်ဒီ camera တွေရဲ့ရတဲ့ result ကိုကျွန်တော်တော်တော်ကြိုက်ပါတယ် color တွေကလည်းတဘာဝကျပြီးအရင်စိတ်ချနေဖို့ကောင်းပါတယ်ပြီးတော့ Blackmagic Rock Hooded က small file size ထွက်ပြီး quality ကောင်းတဲ့နေရာမှာအရင်ထူးခြားစွာကောင်းပါပါတယ်ပြီးတော့ကျတော့ compression issue လည်းအရင်နေပြီးတစ်ချိန်တည်းမှာပဲ playback quality ကလည်းအရင်ကောင်းပါတယ်ကျွန်တော်စစ်ဆေးမှုတွေကိုတေးသေးချာချာမလုပ်ခဲ့ပေမဲ့ရိုက်ကူးခဲ့တဲ့ပုံတွေကိုကြည့်ပြီးဆုံးဖြတ်ရမယ်ဆိုရင်တော့ကျွန်တော်အမြင်အရဆိုရင် dynamic range ကတော်တော်လေး improve ဖြစ်သွားပါတယ်။စာရွက်ပေါ်မှာ quality တူတူပဲလို့ရေးထားတာတော့ကျွန်တော်အတွက်ဆိုရင် C200 ရဲ့ footage တွေက Sony ရဲ့ footage တွေထွက်တော်တော်လေးကောင်းတယ်လို့ထင်ရပါတယ်။အရောင်တွေကလည်းတော်တော်တူပြီးစိတ်ကျဉ်တဲ့စရာကောင်းပါတယ်။ဒါပေမဲ့ white balance ကပိုပြီးမှန်ကန်တယ်လို့ 4K version နဲ့ရှင်ပြိုင်တဲ့အချိန်မှာတွေ့ရပါတယ်။မိတ်ဆွေကိုယ့်အကို manual mode နဲ့ setup လုပ်ရင်သိတာမှာပါ။ကျွန်တော်ရဲ့ complaint ကတော့ footage ကို grade လုပ်ဖို့ဘယ်လောက်ကြာလဲပဲဖြစ်ပါတယ်ကျွန်တော်လိုချင်တဲ့ပုံရဖို့လဲအခြား raw footage ထက်တော်တော်မြန်မြန်သွားတာကိုလည်းတွေ့ရပါတယ်ကျွန်တော်မသေးကြတာကတော့အဲ့ဒါကအရေးတွေပိုတန်းသွားတာလားသို့မဟုတ်ပိုတိကျတဲ့ white balance လားဒါမှမဟုတ်ရင်လည်းကျွန်တော်ရဲ့ workflow ကပိုပြီးပိုတက်၍ပိုကောင်းမွန်လာလားဒါမှမဟုတ်ရင်လည်း default LED က DaVinci Resolve အသစ်မှာပါတာကပိုပြီးတဘာကြတာလားဒါမဲ့ဖြစ်နိုင်တာကအကုန်လုံးပေါက်ဆက်သွားတာကြောင့်ဖြစ်လောက်ပါတယ် overall အနေနဲ့ပြောရမယ်ဆိုရင်ကျွန်တော် color grading မှာပိုပြီးတော့ကောင်းမွန်တဲ့ experience ကိုရတာပဲဖြစ်လောက်ပါတယ်တကယ်လို့များမိတ်ဆွေက low light comparison တွေကို online ပေါ်မှာကြည့်ဘူးတယ်ဆိုရင်သူ့ရဲ့ performance က 4K version နဲ့နည်းနည်းတူတာကိုသတိထားမိနိုင်လောက်ပါတယ်ဒါပေမဲ့သူ့ရဲ့ထူးခြားမှုလေးတွေလည်းရှိပါတယ် 6K နဲ့ 4K ရဲ့ down sampling ကိုကြည့်တဲ့အချိန်မှာသူ့ရဲ့ noise တွေနဲ့ compress ကိုချနိုင်တာတော်တော်ကူညီရပါတယ်အဲ့ဒါကပုံထွက်ကိုကောင်းမွန်တဲ့ film grain နဲ့မိတ်ဆွေတို့မြင်ခဲ့ရတဲ့ shot တွေကို denoising တစ်ခုမှမလုပ်ထားပါဘူးဒါပေမဲ့လည်းတော်တော်ကြီးကောင်းပါတယ်ဒီလိုဖြစ်ရတဲ့ကြီးမားတဲ့အကြောင်းပြချက်ကတော့ပိုကြီးသွားတဲ့35 super sensor ကြောင့်မဟုတ်ပဲအရန်ကူညီပြတဲ့ Blackmagic Rock ကုတ်တဲ့ကြောင့်ပဲဖြစ်ပါတယ်ကျွန်တော်ဒီ 6K ကင်မရာလေးနဲ့ရိုက်ကူးခဲ့တဲ့ footage တွေကိုပြန်ကြည့်တဲ့အချိန်မှာတော်တော်နှစ်သက်ပါတယ်ဒါပေမဲ့ဒီလိုဖြစ်ရတဲ့အကြောင်းကတော့ super 35 sensor ကြောင့် detail တော်တော်များများကို 8K အဖြစ်တောင်ပြောင်းလဲရယူနိုင်ခြင်းကြောင့်ပဲဖြစ်ပါတယ်ကျွန်တော်ခဏနေကြအဲအကြောင်းလေးကိုပြပြသွားပါမယ်ဒါပေမဲ့ပိုကောင်းသွားတာကအဲ့ဒီ cinematic look ကတော်တော်ကြာ standard ဖြစ်နေလို့ပဲဖြစ်ပါတယ်ကျွန်တော်သိတာကတော့ 4K အတွက် speed booster ဝင်နိုင်ပေမဲ့အဲ့ဒီ speed booster တွေကတော်တော်ဈေးကြီးပြီး 6K ကင်မရာရဲ့ဈေးနဲ့တောင်ပိုပြီးနီးစပ်လာစေပါတယ်။ဒါပေမဲ့ 6K ရဲ့ resolution ပိုပြီးကောင်းမွန်ပြီးကျွန်တော် personal အရာပြောမယ်ဆိုရင် adapter တွေကိုရှောင်လို့ရတိုင်းရှောင်ပါတယ်။ native EF lens mount ရှိရင်ကလည်းတော်တော်ကောင်းမွန်တဲ့အချက်လို့ကျွန်တော်မြင်ရဆိုရင်ပြောလို့ရပါတယ်။ဒါမှလည်း extra flaring ဖြစ်တာတွေ softer corner ဖြစ်တာတွေ expensive glass ပျက်စီးတာတို့ဘာတို့ကိုရှောင်လို့ရမှာပါ။ကျွန်တော်ပြောခဲ့တဲ့အတိုင်းပဲ Super 35ကို Speed Booster မတက်ထားတဲ့ပုံစံနှစ်ခုထဲကပဲတောင် 6K ရဲ့ဈေးနှုန်းထက်မြင့်ပြီး Micro Four Third 4K နဲ့ရှိမယ်ဆိုလေဝယ်ရကျွတ်နဲ့တယ်လို့ကျွန်တော်ပြောနိုင်ပါတယ်။ချင်းလည်းနည်းနည်းနောက်ဆုတ်ပြီး 4K နဲ့ 6K မှာကွာခြားတဲ့ main difference တုံးကိုပြန်လည်ကြည့်ရှုရမယ့်အကြောင်းအရာတွေကတော့ camera mount, camera sensor ပြီးတော့ resolution ကဒီ camera တွေကိုသူ့ရဲ့ကိုယ်ပိုင် class တဲ့ဝင်အောင်ပြုလုပ်နိုင်ပြီးတော့ပိုပြီးတက်မိုးရှိစေတဲ့ camera ဖြစ်လည်းဖြစ်စေပါတယ်။ကျွန်တော်တို့တိတ်မကြခင်ကပဲအခြား 6K ကင်မရာတွေကို announce လုပ်ပြီးပါတယ်ပြီးတော့ကျတော့အဲ့ဒါတွေအကုန်လုံးက Blackmagic Pocket 6K ထပ်ပို့ပြီးတော့ဈေးကြီးပါတယ် That metro rega achuga, pojida sanzari, or focasti, pabi mele. Say no ya naishi mezo, Totojica satabi to chosu, 6K footage go to get on Yagunaimau. Chanodira the chuga, Blackmagic rock go momimele, rock coated to Emiago Santa Bida chamber, General Yogidara, half raw load, Monelum Yazu Korea to get up. Mesuego, a Shangone, control it, she that chamber, Betty Audomne. Mesu Yaguda image to ISO the white balance to throw a soldier repeat the 5 side G-way. Mapadore, playback see a performance galley, Timashia codex data, Pomo Gamma, Sacrim recording a glitchly in the Nepabimene, Elipia, Bajamas or the chain Nemabe, editing and grading 6K, 60 frames per second, and raw graphic McCown and laptop of Maloney Luipibai. Adi chain to Mave, 5K display and screen recording of 5K and Lonely Dava, Totogo Judizia Gamma. The other 24 frames per second timeline Pibimele, screen recording Mapazo, Chochomon and Petawnai. Dimensionoga 6K go 60 frames per second and editing low meso. I make Pomana playback go 45 and 50 frames per second TV Yabare. And I got grading and the neighbor Baba. Damedilopia ding a Davy Anede. Graphic jump Chilabare. Peter a chat TV book on window laptop is 60 frames per second with Chochomoman at Yulon Labai. Dagorichano complained at Miarabao. Padana is C200 4K footage 30 frames per second by Rana Lupibai. We are Daga 6K Pidab Jim Po Widom Yandabai. Peter Okuminiare Hari Colonga 12:1 compression ratio and Yabi to the Gilo Kamai. Palolas or Alamia compression and our Yaguna Lubachibai. Tazan and Janomian Yunga 2 Yam Hobe, Sipinidaba. Cesalo Gauna the Kuga 6K go 60 frames per second footage net, Sibore Estigan and Lighting Nilepiam Luba Yaguna Nabai. 4K lo Rick, the Sensia Melurabao. We are USB Type C, SSD, Sari CG offer to go let down home lowbound. 6K version and downside in the Neoshiba. The Gala Mesica ProRes and recording Loginazoe, Mesica DCI 4K, Mimingo Yagulo Miyabao. The Haka Adeja GG Piedaraga. ProRes ka handle Lolumiado at Dwat, Jadoya workflow ka base grade result of video jar, patch export go, ProRes go, 6K, beat up ma, editing go, final cut ma, beat that. Today, yeah, the Cougar of Blackmagic Roma Pesiba. Damet Dimajara Maxwega, 4K DCI Yalumia about. Galo Maxwega, a Saka Cinema D Engineer Yaini or Jacquin Baby Man. Maxwega Saza Crowd be met, Kujara Baby on Melodobao. Janotino Blackmagic General Alan with Digamra Wemi, 6K Neva Yaguzi Jello Webshibai. The Ganas way where you never. The Galo Maxwega Naga 9 years away, image wise go down some load at the mall, up some load at chain, my Maxwega book on the book Yabimet. Daga yai to the Gamma. General Yang up your with 6K and Yagujinga option to Yaji Peter to a general oversample Tomo, not a counter option at Aki, timeline, Aki export, go Maxway, come down 9 years away. Gamma. YouTube got 6K go support Malobi Mele, Aki go 60 frames per second and HD and Yabi. Counter to Yaji Peter had go got upscaling Lulu Yada to a Pugana video quality go and I get to a Yashima Pibai. Padana is a AK bitwig a 4K table GB 4K 1080 beta cheater over. Shout out channel Blackmagic Pocket 6K camera 4K tattoo jibe overall yap your meso, Misu Yashi quality net PR% that is why the Yapare. 4K my lower ZG Harry the Shouter Sam Luraba. That's why Misu the Blackmagic Pocket 6K camera jungle the Yababi. That out channel is a swallow media. That's why not a video.